ဒီဇင်ဘာ1မိနစ်3ကတည်သွားတဲ့အနေနဲ့ပြန်ရှင်လာတာလားဒီနေ့မှာကောင်းမှုစက်ရုံကအသက်ထုတ်တဲ့ပါကင်ဖိတ်နေတွေလားတခါတော့မှဂျာမနီပြည်မှာဒီလိုအခြေနာစီရင်လို့တခုနင်းနေပြုတ်ကြမှုမှာပဲလုံခဲ့တဲ့9နှစ်လောက်ကသူ့ရဲ့အိမ်ရှိလမ်းဆောင်မှာနင်းနာဒီညအိမ်ပြန်မလာရင်ငါတညလုံးရက်ဆောင်နေတော့မလို့လို့ပြောခဲ့ဘူးတဲ့ကောင်းမလေးတယောက်ရှိခဲ့ဘူးတဲ့သူကလည်းအဲ့ဒီကောင်းမလေးရဲ့ဝေးဖွားမှုထုတ်ကိုချစ်ကောင်းအောင်ပြန်ဆောင်ပေးဘူးခုငါတို့အိမ်ကြီးတလန်းနဲ့ဟုတ်တော့တမျိုးရဲတော့မဟုတ်တော့မန္တလေးမှာတိတ်အေးနေလာလို့ပေါ့ကျုံထဲမှာစောင်းတွေထောင်းထောင်းထနေတာလာဘူးလေမိုးသားမှာခဲလိုက်တွေ့ရတယ်ဆိုင်ကယ်မောင်းရင်လက်တစ်ဖက်ကိုအိတ်ကတ်ထဲထည့်ထားရတော့မှာတချို့ခဲချစ်ကတ်တွေကိုချစ်ရင်အမှုန်တွေထွက်တယ်တချို့ခဲချစ်ကတ်တွေကိုချစ်ရင်အလိတ်ကလေးတွေထွက်တယ်ဖုန်းမှန်မှန်ဆက်ရုံတူဝေး